ဆိုရင်ဒီနေ့ကဘယ်ကနေလာကြရတော့ယူရိုက တခြားတစ်ပါးမှအမရနဲ့ Junction City မှာ shopping ပတ်ရင်းနဲ့အမရင်ကိုလာလေလိုက်တာ ဟုတ်လားညီမတို့သုံးဆောင်ကြပါအောင် coffee နဲ့မဟုတ် ဟုတ်ကဲ့ပါအမကိုရုံမိတ်ဆက်ပေးရအောင်မေဒါကလေ ticketing brush 2မှာတက်ခဲ့တဲ့ Matt ရှင်းတန်သူကအခု outside brush မှာအလုပ်လုပ်နေတယ်ဒါကကျတော့ ticketing brush 3မှာတင်ခဲ့တဲ့ Amazon သူပေါ့နော်သူကအခု head office finance ပိုင်းမှာအလုပ်လုပ်နေရှင် ဟုတ်ညီမတို့တွေ့ရဝမ်းသာပါတယ်ဒါကရုံးလေပြီးခဲ့တဲ့တစ်ပတ်ကအမကိုပြောတယ်အမတို့ NFTC ကကျောင်းစမီဒီမှာအလုပ်ရသွားတဲ့အမတို့နဲ့တူတူပဲဒါညီမတွေတင်နေနော် ဟုတ်တယ်မဟုတ် ပေါ့နော်အမ NFTC ကျောင်းစင်းဆိုပဲတချို့အမရဲ့တကယ်ချင်း NFTC ကျောင်းစင်းတွေကြတော့အခြားလုပ်ငန်းခွင်ဝင်သွားတာတို့ sub agent နေနဲ့လုပ်နေရတယ်ဖြစ်တဲ့ခါကျတော့တော်ရုံမစုံပြကြအောင်အမတို့ဆိုတာ NFTC ရဲ့ Tourism တို့မှာအတူတူဒါအလုံးလုံးရင်းနဲ့မှလာဆုံးရတယ်ဆိုတော့ဒါကဲကိုရေးဆက်ပဲပေါ့နော်။ဘာဆိုလို့ရှိရင်လုံးဝတခြားဒီ industry ကနေပြီးတော့အမဒီ Tourism တို့ဘက်ကိုစိတ်ဝင်စားရဲဆိုတဲ့ခါကျတော့အမindustry ပြောင်းဖို့ပေါ့နော်စဉ်းစားရတဲ့အနေနဲ့အမ NFTC မှာအရင်ဆုံးခဏတက်လိုက်တော့ဘာလို့ဆိုတော့အမ Tourism တို့ industry ရဲ့ဝင်မယ်ဆိုရင်ကြားရဲ့ knowledge တွေကအမအနေနဲ့သိထားဖို့လိုတယ်လေ။ဆိုတော့အဲ့လိုမျိုးလေးနဲ့အမဒီမှာ join ဖြစ်ပြီးတော့နောက်ပိုင်းဒီမှာအလုပ်လုပ်ဖြစ်သွားတာပေါ့နော်။ဆိုတော့ညီမတို့ကရောဘယ်လိုမျိုးဒါလုပ်ငန်းခွင်တွေကိုဝင်ဖြစ်သွားတာလဲညီမဒီ Tourism တို့ဘက်ကိုပေါ့ ရုံးဆိုရင်လေမတခါမှလုံးမလုပ်ဘူးရုံးကကြောင်းတက်တဲ့ရုံးအလုပ်လဲလုပ်ချင်တယ်ပြီးတော့ရုံးကခရီးသွားလုပ်ငန်းအရန်ဝါနာပါအဲ့ဒါနဲ့ဒီ NFTC ကကြော်ညာတဲ့ tourism brush ကိုရုံးတက်ကြည့်မယ်ဆိုပြီးတော့ရုံးတက်ကြည့်လိုက်တာပေါ့နော်ဆိုတော့တင်နန်းမှာဘာတွေတင်လဲဆိုရင် tour program တွေဆွဲရတယ်quotation တွက်တာတွေအဲ့ဟာတွေ basic knowledge တွေအစတေချာတင်ပြီးတော့လေရုံးတော်တော်အသုံးဝင်နေဒီ tourism ဘိုင်းနဲ့ပတ်သက်ပြီးတော့တော် knowledge အများကြီးသိရတယ် NFTC ကသူရှိမှတင်နန်းဆင်းပြီးွားရင်လည်း nice fair မှာလည်းအလုပ်လုပ်လို့ရတယ်ပြီးတော့ nice fair agent တွေမှာလည်းပြန်ပြီးအလုပ်လုပ်လို့ရဖြစ်တဲ့ကြောင့်မို့ရုံးဒီ nice fair ထွားပြမှာပဲတိုး department မှာ operator တယောက်အနေနဲ့အလုပ်လုပ်ဖြစ်နေရပေါ့နော် စစ်တမ်းရော သမီးလည်းရုံလိုပဲအိမ်မှာပဲကြောင်းတက်နေနေရဒါပေမဲ့အမားကအလုပ်လုပ်ချင်တယ်ဆိုတော့ဒီအိမ်မှာအမားကတိုက်တွန်းတယ်ဒီ nice fair training center မှာတက်ကြည့်ပါလားတက်ပြီးတော့ nice fair မှာအလုပ်ဝင်ကြည့်ပါလားဆိုတော့အခု nice fair မှာ ticketing နဲ့တော့အလုပ်ဝင်နေရပေါ့နော်အဲ့ဒါလာပါ theory ဘိုင်းနဲ့လက်တွေ့ဘိုင်းဆိုပြီးနှမျိုးတော့သင်ပြီးရအဲ့ဟာတွေကိုပေါင်းဆက်ပြီးတော့ညီမကအလုပ်လုပ်တဲ့နေရာမှာတော်တော်အဆင်ပြေတယ် အခု nice way tourism တို့မှာကညီမဘေးတစ်ပေါင်းမှာလုပ်ရ finance department မှာလုပ် finance တစ်ပေါင်းမှာလားအမသိထားတာကညီမက battery ticketing course တက်တာဟုတ်တယ်မှာဆိုတော့ကတော့ finance department ဆိုတော့ညီမလုပ်ငန်းခွင်နဲ့တင်ထားရတဲ့နေရာကိုက်ညီမှုရှိရလား ကညူရှိရဆိုတော့ဟိုတင်နှမ်းမှာပေါ့နော်အဲ city code တွေနောက်ပြီးတော့2 letter 3 letter တွေတင်ပေးရဆိုတော့လေဒီဟာတွေသိတယ်ဆိုလို့ရှိရင်ပေါ့နော် invoice issue လုပ်တာတွေတို့နောက်ပြီးလို့ရှိရင်ဘန်သွင်းတာတွေတို့ပေါ့နော်ပြီးအကြောင်း line တွေရဲ့ဝင်ငွေလေးစစ်တာတွေပေါ့နော်အဲ့ဒါကြီးကိုက်ညီရပုံမှာဟုတ် အဲ့ဆိုရင်တော့ညီမတင်ထားတာက ticketing ဒီ course ဖြစ်ပေမဲ့လည်းဒီ finance department မှာဒါတွေကပြန်ပြီးတော့အသုံးချလို့ရတယ်အဆင်ပြေတယ်ပေါ့နော် ဟုတ်တယ်ဟုတ်ကဲ့ ဒါနဲ့လေဒီနေ့တို့တွေကအားလုံးစုံတော့စုံခဲ့ဆိုတဲ့အခါကျတော့အမနေ့လေကအားလုံးတက်စီစဉ်ထားရတယ် ဟဲ့အရန်ကောင်းတဲ့စီစဉ်မဲမှာ